မိမိကိုဘယ်သူမှထိ ंछ ုပ်လို့မရဘူးထိ ंछ ုပ်ဖို့ကြိုးစားတယ်ပို့ပြီးတော့ပို့ပို့ကျွန်တော်အတွက်မိမိဟာမိမိလောက်လိုက်စောက်ဆန်းနေရဲ့ဒီပဲပြုတ်ခွေကျလာတဲ့တွေ့ရမယ်မိမိတနာစရာမိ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 ဘက်မှာကြောက်ရှိနေပါမိမိရဲ့ဘီဘီကမိမိပဲခိုင်းပြောနာမိမိကကိုယ်လောင်နေတဲ့မိမိ